Mabo. Okay, Baba. Good evening. Pray about that. Drowning I am. A down lady. Drowning I am. You know, to take in my you. It says, what I got it. Pay out that. I don't know. To do it. A to do the shit. ကျွန်တော်တို့စံအားဖြင့်ကြောက်ခဲ့ပြီးတဲ့အားလို့ဒီလိုနဲ့ရှင်းနေပြီးတော့ကျွန်တော်တို့ညာယူတဲ့ပြောကြချင်ပါတယ်တကယ်ကြတော့မြန်မာနိုင်ငံလိုနိုင်ငံတကာနိုင်ငံမှာသတင်းမီဒီယာပုံတိကသတင်းမီဒီယာတခုလောက်ကရပြီတမိုင်းနဲ့ချင်းတယ်ကျွန်တော်ခက်ခဲတဲ့ချင်းတွေမှာရှိပါတယ်ဆယ်နှစ်ကျော်သက်တမ်းရှိတဲ့သတင်းစာစောင်းပုံတိကသတင်းမီဒီယာကမြန်မာနိုင်ငံမှာပေါ်ထွန်းမှုဆိုတာအမတန် ခုလိုနီကိုရဲ့အမတန်ရှားပါတဲ့ဖြစ်ရတယ်။ဒီနေ့ပထမဆုံးဖတ်7ဆိုချာနေတီထောင်တော့ရတယ်။ကျွန်တော်အနေနဲ့ဒီသတင်းမီဒီယာက35နှစ်သက်တမ်းပြီ။ဟောရောက်ခီးတွင်ခဲ့တဲ့မျိုးညွန်မှတ်ခဲ့တယ်။ဘလို့ချင်းညို့တွေဘလို့ဖြစ်လာမလဲ။ဘလို့ဖြစ်လာမလဲဆိုတာလည်းညွန်မှတ်ရတယ်။တို့ဘယ်ရတဲ့အခြေအနေမျိုးမှာကျွန်တော်တို့အစီအစဉ်ရုံးကပ်နေ ဒါတိုင်းချက်တိုင်းဒါတိုင်းဒီတိုင်းဟာကျွန်တော်တို့အတွက်အမြဲတမ်းပူပန်တော့ကျွန်တော်တို့ရဲ့ရုံးကမှုတွေအားလုံးနဲ့ကျွန်တော်တို့ကြုံတက်ခဲ့ရတယ်ကျွန်တော်တို့တဲ့ကြုံတက်ခဲ့တယ်ကျွန်တော်နဲ့ကြုံတက်ခဲ့တယ်ကျွန်တော်ရဲ့ဝန်ထမ်းတွေကျွန်တော်ရဲ့ဝန်ထမ်းအပေါင်းတွေကျွန်တော်ရဲ့မိတ်ဆွေတင်ကာတွေကျွန်တော်တို့ကိုကူညီအားပေးတဲ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်အကြီးအ
ကနေရတာဟာဒီမှာပြည်သူတွေယုံကနေရတာလည်းစာရည်ညာကြီးဟုတ်ပါဘူးကျွန်တော်တို့ထက်ညာကြီးတင်တာခံတဲ့သူတွေကျွန်တော်တို့ထက်ဆက်လုပ်ခဲ့တဲ့သူတွေတိုင်းပြည်ပြည်ဆက်ခဲ့တဲ့သူတွေဆင်းရဲနေကြပြီးတော့နေကြတဲ့ဘဝလေးပါရှိနေတဲ့လူများစုပဲပြည်ဆက်ရတဲ့သူတွေနဲ့ပတ်သက်ရင်ကျွန်တော်တို့ပြည်ဆက်ခဲ့ရတယ်ကျွန်တော်ယုံကြခဲ့ရတယ်ကျွန်တော်တို့အားထုတ်ခဲ့တာဘာမှရှိတယ်တကယ်ကြတော့ကျွန်တော်တို့နိုင်ငံဟာဒီထက်ပိုပြီးတော့မြန်မာနဲ့ဖြစ်နေမျိုးလားရှိနေတဲ့နိုင်ငံတကာနိုင်ငံလေးမျိုးဟာတကယ်ကြတော့ပြည်ကိုအဖြစ်ရိုးသားပြုစီပြီးတော့အလုပ်ကြိုးစားလုပ်တတ်တဲ့လူတွေကိုယ်တို့ကိုမိသားစုနဲ့ကိုရင်ခံပြီးနေထိုင်ကြကြတဲ့လူတွေဖြစ်နေမယ်ကျွန်တော်နိုင်ငံရဲ့လက်ရှိရောက်ရှိနေတဲ့ဘဝတော့ဖြစ်တော်အားရှာမှာစီရင်စုနိုင်ငံတော်ပဲအားရှာတဲ့ဟာတတိယမြောက်စီရင်စုနိုင်ငံတွေကျွန်တော်တို့ကြိုးစားခဲ့ရတာတွေကျွန်တော်တို့အားထုတ်ခဲ့ရတာတွေကျွန်တော်တို့ပေးဆက်ခဲ့ရတာတွေရှိကျွန်တော်နိုင်ငံရရှိနေတဲ့အခြေအနေဟာအင်မတန်မှဝါးရည်စီလာကျင်းဒီလိုပဲရှိတယ်ဆိုတာကျွန်တော်ပြောကြတယ်ကျွန်တော်ဒီမီဒီယာကိုဒီ2038နှစ်ရှိတာအခုကျွန်တော်52နှစ်ရှိကျွန်တော်တို့နေရတာတော့20ဒါပေမဲ့ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့နောက်မျိုးဆက်တွေကျွန်တော်တို့အခုရှိနေတဲ့ဒေတာတွေဆိုရင်တော့နောက်ထပ်50 60ဒီပေါ်မှာနေရလူငယ်တွေနောက်ထပ်နေရမယ့်50 60အတွက်ကျွန်တော်တို့ဆက်လက်ပြီးရုံးကအောင်ဆိုတာပါဒီသက်သာနေတော့ဘယ်မှာအဓိကပြောနေတာချက်တယ်ဖြစ်တယ်ဘုဒ္ဓလေးကကျွန်တော်တို့ KS ဆက်ပြီးတော့ကျွန်တော်ရှိတာတရေတန်းကျမှာတင်ပါခင်ဗျာခန္ဓာကြီးကျယ်တကယ်ကြတော့နိုင်ငံကမှာသာမာလူကမာတွေသာမာလူလန်းစားတွေစားတဲ့ KS ကြီးကျော်ကျော်ကျွန်တော်ရှိပါတခန္တနာလုံခြုံရေးဝန်ထမ်းစောင့်နေเนี่ยพลิกดีတော့မြန်မာနိုင်ငံမှာ3600ပဲဝင်ငွေတော့မှမရဘူးအနေဆုံးဝင်ငွေမရဘူးမြန်မာနိုင်ငံမှာကြက်ကြော်တော့3500ရောင်းနေဖြစ်ခလေးလေးတယောက်ကအကျွေတွေကိုကြည့်ကြည့်ပါအောင်ဆုပ်ပြီးရေးကြည့်နေတဲ့ပုံကိုကျွန်တော်တို့တရင်တော့သူ့ရဲ့ Facebook တင်ခဲ့ပါဘာနေရတဲ့သူတွေစိတ်မကောင်းဖြစ်တဲ့သူတွေအများကြီးရှိတယ်ကြားမှာအချို့လူငယ်တွေဟာဒီအပေါ်မှာတိတ်ယူနေကြတာဘာနေစီအစားလိုက်လာကိုကြည့်ပြီးဓာတ်ပုံရဲမလားရ
追来搞吧，明晚不生气，追来搞出来，那钱就丢了。永远两边也那钱就居民来看，像我那样也永远明白，像我那样，所以给你批评。另外那个嘛，完全人性呢，完全人性啊，一包一个。另外一呢，对别人内在，把嘛得到那批评，你把我哪在教，把那些傲慢的给压住。但是那有点差嘛，你包出身的都念，一定是骗你的。人家在干干嘛？现在农民的，比如人家一定年的，人家给哪了？往你家来，我第二天，我没打住呗，我把文件呗，姐姐看那身体不，后面不，呗，还有时间用你的娘家一起，怎么讲？你都没有骗了，交不起。你看这样咯，比如南安县青年啊，伢有六百万青年，青年是吧？啊，像你哩啊，青岛啊，啥嘛，因个伢都地铺了那个，偏南面，人家不拿钱。你看咯，偏南面多了嘛，沿路啊，太南安啊，十水嘛，后面那南安的那个，马兰州那个，老板啊，人家有，那边咩，都伊哩啊，青岛啊，啥嘛。人嘛那个哈，人嘛那个嘛，心里的，心到阿啥的，阿啥嘛，心的，第三水嘛那个，懂吗？但因他有点偏，是吧？好，这个偏偏偏。你看，假如新业务你不干的，人家也不对卡的，各种业务也不对卡，我也不对卡，人家那个关于不把手你有年年轻嘛，独立业，你老，人家那个嘛心的。那个那样都保守嘛，记得，你也别都不好，不流行嘛。现在嘛，啥嘛 ，visa 路嘞，这个不稳 ，visa 路了，慢慢的那个就危险了。慢慢有的快车失散，那样了嘛，那样了嘛，那样不要。那老三的姑娘嘛，那个那个我们要毕业去嘛，那么那个哈，你们在云南过年那个那个，去哪里？叫那路过来去转一转，那么那个哈。你们在曼联呢？特别买去年的啊，在新加坡，那超市里那超市啊嘛，就是那个，一点不输人去年的要新加坡，哪里啊，把路撇开的。你看到了，就是比较的那个标准嘛，比较的标准，就那嘛，基本就是。特别买标准标准买，就那嘛，老年嘛，就那龙岩叫标准的，基本是；就那龙岩古车过来，基本是。这块一路看的不路高，路不。就那讲没有的是什么气候？就那南岸，就那南岸的新野里的土地，喀山里的土坎里，就那南岸也北卡家里的土坎里面，就那跑那嘛气候，第一是哪里的，就那出开的。那跑省啊嘛，就那南岸嘛，年轻的表内的这个气候，表内的哈，一个阿片，但新民第二年代的最高不会撇开的，以表内的哈，搞不。但新民第二天打的预告会没撇开我们输赢了，不如撇不来输了啊！你们讲嘛，完全这样搞完的。那其他我们在做，就那里呢，现在对国民了，就加点钱呗，对吧？但新民第二天打的预告会呢，没撇开我们输赢，就那里那个啊，他不要不在那里那个，如果是那里那个，上那个的，谁谁个嘛？我也帮我们去年努力就对了。一定要在身上去。如果是那边那样也还是去年的话，那边怎么了？米罗西贝，如果是那边怎么了？还去？他们往年内部呢，路苗也挖了也，不有大路，阿川那些那些人家都那样啊，谁给他？如果是拉维亚那个哈，因阿基瓦沙那个呢，因阿基的那部书那个家里嘛，那么当一把的包干就是嘛，细个的对，你别在那边有就平了。但是你没有两边国家的，伊斯兰民那个的，还有塞古看个亚边的，波斯尼亚别在那就平个亚的交流，你都别在那边，细个。你看，咱那不得人，
ဒီမှာတက်လာတဲ့လူငယ်တွေဟာလေတရားကြီးလိုမှရှိတဲ့လူငယ်တွေဟာနိုင်ငံရေးကိုစိတ်ဝင်စားတာမှန်တာစဉ်းစားဆွေးခေါ်ပြီး
ဒီရွေးကောက်ပွဲကိုငယ်လေးလူရှုလိုက်ခင်ဗျားတို့ရဲ့အနာဂတ်ဟုတ်လူငယ်ခင်ဗျားတို့ကျွန်တော်တိတ်ပဲရောက်တဲ့အချိန်မှာကျွန်တော်တို့နိုင်ငံဟာကြောက်ပါအားနိုင်ငံဆက်ဆက်ဖြစ်တယ်။ဒါကြောင့်မို့ပေးရတာကလည်းမိတ်ဆွေတွေအားလုံးကျွန်တော်တို့ရဲ့ဒီရည်ရွယ်မိတ်ဆွေတွေရောနိုင်ငံရဲ့အရေးအယာကိုဆုံးဖြတ်ပေးနိုင်တဲ့နိုင်ငံရေးပါတီနိုင်ငံရေးခေါင်းဆောင်တွေရောပြည်သူတရားလုံးရော တိတ်တိတ်ချာချာကျွန်တော်ပြပြချက်တိတ်တိတ်ချာချာစဉ်းစားပြီးတော့ဆွေးနွေးတိုင်ပင်ရပါလို့ပြောချင်တယ်။